我看到吗？我本路骗你来的吧？谁？谁里要你？我要留着，不要被人家拐。好了，放你走。把你枪枪放。谁？我。给抓到了。 你不要！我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 不
ဘလို့ပါနေရကျောင်းတော့ဟာဟောလေအလုံးတော့လေပါတော့ကျောင်းပါပါနောက်ကြနေဆိုတော့ညနှိုးရေးဖို့ပြလိုက်ပါပြီးမှငါတို့ပြန်မယ်နော်โอเคငါတို့ရေးပြန်လိုက်နော်
အမေတော့ပါလားနာတက်မလေးအော်ရလားရတယ်ကဲရပြီလားချာပြီရပြီဘာလို့ဒီညညို့အတဲဟော်လာတာလဲဘာမှလည်းတေချာပြောမထားပဲနဲ့ကတော့ဟိုကြိုပြောထားရင်ကိုတို့ကမလိုက်ဘဲနဲ့နေမှာပေါ့ပြီးတော့ကိုကဒါတွေဝါသနာမပေါလို့ပြောထားတာဟောမြန်တို့ရဲ့ဝါသနာမပါမှတည်ရတဲ့ဘာလို့ခေါ်လာသေးတော့ဟုတ်မဟုတ်ဘူးလေကိုမစီရဲ့ဟိုကိုကအခုတလောအလောက်ကနေအဆင်မပြေဘူးလို့ပြောတယ်လေဟိုအားကြောင့်ဇာတာစစ်ပြီးတော့ရေရလေးပါချေတင်ချေရမှာပေါ့အဲ့ဒါငါတို့လည်းပါတယ်လို့ဆိုင်နာပေါ့အိုးကိုတို့ကတအိမ်ထဲမှာအတူတူနေနေကြရလေအဲ့တော့တယောက်ကန်စားတာညံ့နေတာနဲ့ကျန်တဲ့လူတွေကထိနိုင်တယ်လေအဲ့တော့ကန်စားတာရဲ့အားလုံးစစ်ပြီးတော့ရေရချစ်လက်တော့ပိုကောင်းသွားတာဟောရရသမားကြောင့်ပဲဖြစ်မယ်မိရှိသူတွေတောက်တယ်လက်တိတာလည်းမင်းကြောင့်ပဲဟောရဘာမှလက်မတည့်ဘူးလက်ပွင့်မှမကပလင်းတော့အော်တိုပွင့်ဟောတောက်နေစေပဲရသမားကလည်းမပြောဘူးဘယ်လိုလုပ်ဖို့စဉ်းစားပါရှုပ်ရှုပ်ရှက်ရှက်ဘာမှလည်းမသိဘူးကိုရှုပ်ရှုပ်ရှက်လို့မပြောရအောင်ဒီဆရာကြီးကဖေဖေကိုရန်တလေးတစားနဲ့အမြဲတမ်းဇာတာဆင့်နေတဲ့ဆရာကြီး။ဟိုဆရာကြီးရှေ့မှာပောက်ခရရီရှောက်မပြောကြနဲ့နော်။ဖေးစီပြန်ကြရင်ပြဿနာတက်မှာ။ဟာ။ဖေအောင်နေကြားရနော်။ပောက်ခရရှောက်မပြောနဲ့ကွိုင်းတက်သွားမယ်။ဟောငါလေမတော်တာတွေရောက်ခမကိုကုန်းကြောနေပြန်ပြီးမြင်ရတယ်။ကြောက်နေလားလေသူ။ဆရာကြီး哦ဘသူများလဲတမင်းဟုတ်တမင်းနေကောင်းကောင်းပါတယ်ဆရာကြီးဟိုဆရာရောနေကောင်းလားကောင်းပါတယ်ကောင်းပါတယ်ဒီနေ့ကပဲတိုက်တိုက်ဆိုင်ဆိုင်ဆရာကြီးကိုတခြားအိမ်ကပင့်လာတယ်ကွာဆရာကြီးအဲ့အိမ်ကိုသွားသူတို့ကကားနဲ့လာကြုံပဲတဲ့ကားမရောက်သေးလာကြုံနဲ့ကားရောက်ဆရာကြီးသွားအခုကားမရောက်သေးဘူးရတဲ့အချိန်လေးတမင်းတို့ကြည့်ပေးရတာပေါ့ကဲပြောဘလို့အရင်ကြည့်ပေးရမှာတော့အရင်ဆုံးကြည့်ပေးပါဆရာ။ဟုတ်ကြည့်ပေး။သူ့မျက်နှာအတော့ကိုအေးချမ်းတဲ့မျက်နှာ။ကဲလက္ခဏာလေးပြအောင်ကြည့်အောင်ပါပြစမ်း။ဟုတ်ကဲ့ပါဆရာ။ဝင်းလက္ခဏာတော်တော်ချမ်းသာမယ်လက္ခဏာ။ဘာပဲလုပ်လို့အောင်မြင်မယ်ကြည့်ဖို့ကမတိုးတက်ဘူး။ဒါမဲ့ခက်တန်နေနေနဲ့ဒုက္ခရောက်မယ်အဲ့ဒုက္ခကြော်ဝိုင်းအယံကိုချမ်းသာဝါးပြီပေါ့အိမ်တော်ကျဲသူ့အတူကြီးပွားချမ်းသာဝင်ကြဘာမှလုံးရမယ်အေးမမင်းချင်းတယ်ရပါပြီဆရာမသိရတာတွေ့ရမှာဇာတာအယံကောင်းတယ်ရတရားတော့ချေးကြပါဦးကဲသမီးအလူထက်ကြည့်ပေးရအောင်အာဟိုသူ့ကိုကြည့်ပေးပါအောင်ဆရာဒီလက္ခဏာပြတော့မောင်ကွာအစီလောင်းစီလောင်းမင်းလက္ခဏာဘာကိုပြောမှန်းတော့မသိတော့ရန်ကောင်းဒုက္ခရောက်မဲ့လက္ခဏာစစ်စစ်ဒီမှာလေသေမထူးနေမထူးဆိုအဲ့ဒီလက္ခဏာမျိုးเนาะကျွန်တော်လည်းစုပ်ပြတတ်နေရပဲเนาะဒီနေ့ဘာကိုကတိကတ္တလေးကောင်းတာလေးတော့မရှိတော့ကတိကတ္တဘာမှပြောလို့ကိုပြရတယ်โอเคတော့ပါကြီးอ่ะပြောမြင်ပါတော့ဟောဘေးကောင်းကြီးလို့ရှိရေဘေးကကောင်းကောင်းကြီးအချိန်မဲအချိန်မုံနေအောင်အချိန်နော်အမောက်ဖြစ်သွားအောင်အချိန်ပြမယ့်အရေတွေကတော့မကောင်းနဲ့ဘယ်
တမီးဘာလုပ်ကြနေလဲ။ဟိုဆိုင်ဟိုတို့လည်းကြည့်ပေးပါဦးဆရာ။ဟဲ့လက္ခဏာပြတာ။မင်းလက္ခဏာလည်းတော့ကောင်းတယ်။ကြည်ပွားချမ်းသာမယ်လက္ခဏာ။ဒါမဲ့မင်းအခက်ခဲကြားနေ။စူးစမ်းမအောင်မြင်တဲ့လက္ခဏာမျိုး။အဲ့ဒီအောင်မြင်ခြင်းလည်းဆိုမင်းအရှက်သမားနဲ့မပေါင်းနဲ့။ဘာလို့ဗမျိုးနဲ့မပေါင်းလဲ။ဟင်။မင်းအရှက်သမားနဲ့ပေါင်းနေဒုက္ခရောက်โอเคပါဆရာကြီးကျွန်တော်နဲ့မပေါင်းနဲ့လို့သာတဲ့ပြောစမ်းဟဲ့အဲ့တဘောပဲအဲ့တဘောပဲဟောမဆုံးတော့ငါ့ကိုအစမပြေတာမင်းနဲ့မပေါင်းနဲ့တဲ့အဲ့သမီးဘသူကြံနေလဲဟိုသူရဲ့ကြံတော့တယ်ဆရာကြီးဟောအရသမားပြီးတော့တခိုးပေါ့ကြည့်ပြလောက်ကြည့်တော့ဟဲ့အမလာကျူလည်းကရောင်းပါဟေးဆရာကြီးအခုဆင်းလာဟုတ်ပါဆရာတော့သမီးဆရာကြီးတော်တော့မနော်သူ့ရဲ့လက္ခဏာကိုဒီမှာလက်ဖို့နေနော်ဆရာကြီးကြည့်ပြီးတော့ဖုန်းဆက်ပြီဟလာဟောဟုတ်ပြီဆရာဟိုအဲ့ဆိုလို့ရှိရင်သူ့ရဲ့လက်ဝီကိုနှိပ်ပြီးလို့ရှိရင်အောက်ပါလေကျွန်တော်ရဲ့ဖုန်းနံပါတ်လေးရေးပေးခဲ့နိုင်မလဲဟိုပိုကောင်းတော့ပေါ့ကွာကဲဆရာကြီးသွားတော့မနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါပြီဆက်ရေးရရှိမယ်နော်ဆရာကြီးအေးဘာချေချေတူတူသွားပြီဟုတ်ကဲ့ဆရာကြီးကောင်းဘူးဘုန်းကြီးကျေးအတူတူကောင်းပါဆရာကြီးလာလေးလက်ပေးလေးဟာလက်ပေးဟိုဒီကောင်းလို့ကွာဘယ်လိုပြုလို့ကြောင်းနေဘယ်လိုကလာရပေးလက်ပေးလက်ပေးဟာအင်းရပ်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 ရှိတော့ဦးတဲ့ဟောမရှိတော့ねအကြာကြီးပြောနေတယ်ဟောကပူရတယ်ဒါထဲမှာအေးချားလိုက်စောပါဘာတော့ပဲဟဲ့တော့ပဲဘယ်တော့မှလဲကေတီဗီတော့ပဲစစ်ဖို့ပဲ DJ နဲ့ကပဲဟောကေတီ Yes နေကြွေးမှာနာကောလို့ရှင်းမယ်နာကောတောင်းယူတယ်ညညဘယ်မှာလဲဖောက်ဖောက်ဘူးကဲပါဘာနောက်မှပဲရှင်းပြမယ်เนาะတော့လည်းဘယ်တော့မှလည်းမတော်လားတော့လည်းပဲပြောတော့မယ်ဟောမထောမထောမယ် Okay တဲ့တဲ့Hello. Hello, Wang Yi Lula. Hello. Hello, Wang Yi. Xia Yi, oh the man, Dan Yan, you can do it. Oh, Mama ma da lu, Xia Yi. Just no, just no, Dan Yan, just like that, no? Oh, okay, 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 okay. Okay. ဘယ်လိုလဲဘီနက်ဆရာရေးပုံစံဒီအော်ရေးမပါတော့ဟာသူကဲနေစီတော့ဒါလို့ဟောတော့ကြာလဲတော့လဲသူရတဲ့ချိန်မှာပြန်ဆက်လိုက်မယ်လို့ဟုတ်ကဲ့ဟုတ်ကဲ့တငယ်ချင်းနေရှိတော့လည်းဘာဖြစ်လို့လဲတငယ်ချင်းကရှေ့မှာနေတာပြီးတော့အဲ့တငယ်ချင်းတွေဟိုးငယ်တွေကပေါင်းလာခဲ့ကောဘာမှမဖြစ်ဘူးအဲ့ဒါတော့အဲ့ဒါပေါ့ဒါပေမဲ့ဒီကမိန်းကလေးလေးနေချင်တိုင်းနေသူများပြောစရာဖြစ်မှာပေါ့ခုပြောအောင်မယ်အင်တာအလုံးကရှုပ်သွားမြက်ပတ်နေရပဲအခန်းကိုတန်ရှင်းမလုပ်ချင်သေးပါ
ဖျားစင်လို့တန်ရှင်းပြီးလောက်ပါနော်ပြီးတော့ဒီဖျားစင်တို့တော့ဖေဖေကိုယ်တိုင်သူကိုယ်ဝယ်တဲ့ဖုံဖုံစီကနေယူပြီးတော့အလေးစားတင်ပြီးပြင်လာတာလေဒီဖျားအရန်တကူချီတာဖျားစင်ကိုတတ်တတ်ရှင်းရှင်းထားမှအိမ်ထဲပါရမှာခေါင်းပါပြီခင်ဗျာဆုံးမစကားတွေကိုအတိအကျလိုက်နာပါမယ်ခင်ဗျာဆုံးမစကားကြီးပြောလို့ပြီးပါပြီလားခင်ဗျာပြင်းပြီဆိုလို့ရှိရင်ကျွန်တော်ပြောစရာလေးရှိလို့ပါခင်ဗျာအိမ်ရှိကိုခဏတော့လိုက်ခဲ့ပါခင်ဗျာပုံကောင်းလေးပါတခါတည်းပြောရမှာမလို့ပါခင်ဗျာပြီးရောနော်နေဦး